ကျွန်တော်တို့ကိုအင်လိုရဲ့ချစ်သူရဲ့ပုံမြင်ဆိုတဲ့တခြင်းလေးပါเนาะအဲ့တော့ပါဝင်တဲ့ကော်ရီကိုတော့ကျွန်တော်ရှိမှနမူနာဒီခက်ပြသပြီးသွားပြီပေါ့เนาะအဲ့တော့ကျွန်တော်တို့လီเนาะအင်ထရိုနဲ့ဆိုလိုမှာပါဝင်တဲ့လီဒီခက်နီးအတွက်ကိုကျွန်တော်အနည်းလေးပြသပြပါမယ်ကျွန်တော်တို့ဒီကီးရဲ့ဒီဖြစ်ပါတယ်ဒီရဲ့ဒီမေဂျာစကေးနဲ့ပဲအဓိကဒီဆိုတာဖြစ်ပါတယ်เนาะအဲ့တော့ကျွ
La la, I'm a juwa, no ga wee to a nene li, tiya ra, nene li bau ka re, no? Pien? Ti do re, no, ti do do re, bo, no? Pien? Kau bino, ara jaro dama zon? Ti la, no, ta jaro, su fa, bo, no? Na, deo, di fa ni, jano, bo. Kau nak? Dan no biar me. Mi, kau nak? Kau nak? Tila, fa ni su fa me. Kau nak? Re mi, ti do re do. Biar real ni, cuma ti su di fa me. Okay, anak ni lihat kau biar me. Sini dalam negeri tu ya, na. Okey, ada jalan jono perlu lanyu mana? Ada jalan jono di perlu biar mesti kan di sini dia udah habis dia kan licin thapa. Ada sini dia terat ni di licin thapa dia kah mah. Dan mula di kalai lusi jono regu dua le ya dua le. Mana ada di bawah mana di mana di kan di sini dia lepas mana ya si benek. Isteri dia lama thapa ni tu jono lupa kekeh tu mah. Daga di suluri ulai cium dia ya le tengah dah. Mana dia nak kan ni mah tu jono bapil le liye.
အခြေခံမျိုးပဲပြန်ပြီးတော့လေ့ကျင့်ရမှာဖြစ်တယ်ပေါ့နော်ဒါက intro ဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဂျာတရှင်းဘတ်စပိုက်ဂျာလေးထဲမှာပေါ့နော်အထောက်လုံးလေးတွေပါတယ်ပေါ့နော်အဲ့ဒါလေးတွေပါကျွန်တော်တို့အားလုံးအဆင်ပြေအောင်လုပ်တတ်နိုင်မြတ်အာကျွန်တော်လုပ်ပေးလိုက်ပါတယ်ဘာလို့ဆိုတော့မှတ်ထားပါတော့ဆိုလို့ရတယ် intro ရတယ်ပေါ့နော်ပြလိုက်တော့ရသွားတယ်ဟာဂျာတဲ့အထောက်လေးပါလေတကယ်တော့ကိုယ့်ဘက်ကိုလည်းနည်းနည်းအားကိုးပါလက်သက်ကြီးလည်းအားမကိုးပါနဲ့ကိုယ့်ဘက်ကိုညှစ်ပါကျွန်တော်အမြဲတမ်းလမ်းမှန်ကိုပို့ပါတယ်ဟုတ်ပြီနော်ဒီဝမ်းစာတွေဖြည့်ဖို့တွေအမြဲတမ်းလှုပ်ရှားနေမှာကျွန်တော်တို့တီးတဲ့မဒီစနေတွေရလာတဲ့အမြကျွန်တော်တို့အကုန်လုံး theory ဘာရောဘာဝအတွဲလိုက်ပါတာပဲเนาะဒီတိုင်းဒီကျွန်တော်တို့ဒီ theory တို့ဘာလို့ဆိုရလဲအဝေးကြီးမှာမဟုတ်ဘူးသဘောတရားပဲအတူတူပဲပေါ့เนาะသဘောတရားပဲကျင်းနေတဲ့အလုံးတော့အတွဲလိုက်ပါနေတာပေါ့เนาะအဲ့ဒီဝမ်းစာကိုလည်းအမြဲတမ်းဖြည့်ပါကိုယ့်ဘက်ကိုယ်လေးလည်းတော့လွယ်ကူတဲ့သင်းတွေဆိုကြိုးစားပန်းစားရှာပါပေါ့เนาะရှာလို့ရတယ်ကျွန်တော်ဒီ music speech changer ဆို software တွေရှိတယ်ပေါ့เนาะအမှတချင်းတွေနှေးပြီးတော့ရှာတာမျိုးတွေနဲ့ကိုယ့်ဘက်ကိုလုံနိုင်တဲ့အထိတဖြည်းဖြည်းနဲ့လွယ်ကူတဲ့တချင်းတွေဆိုရင်အားထုတ်ပါလို့ကျွန်တော်အမြဲတမ်းလမ်းမှန်ပို့ပါတယ်ကျွန်တော်တို့ exercise တွေကလည်းတချင်းရတယ်တချင်းနေရာလည်းဘာဖြစ်လဲဆိုလိုတွေကျင့်တော့လည်းအကျိုးရှိတယ်မရတဲ့နေရာတွေဆိုရင်ကျွန်တော်တို့မျက်ကန်းတော့မလုံနဲ့ပေါ့နော်မျက်ကန်းဆိုတာထားပါတော့ဒါရပြီးတော့မလုံနဲ့ကျွန်တော်ဒီစနစ်ပိုင်းခက်နေတယ်ဆက်သွားလို့ကြိုးကြော်သွားနေရခက်နေဘလို့ခက်နေလဲငါဒီနားမှာဘလို့တီးမယ်ဒီလို analysis ပြန်လုပ်မယ်အဲ့လိုဆိုရင်ကျွန်တော်တို့သူလူတွေကျင့်ရကြိုးပါဖြစ်လဲနတ်သွားဟုတ်ပြီနော်မျက်ကန်းတော့မလုံနဲ့မျက်ကန်းဆိုတော့မတီးနဲ့ဘာမှမဟုတ်ဘူးကျွန်တော်ဆက်သွားပြောဆိုဒါဒီ dimension scale မှာတီးနေတယ် dimension scale တော့တို့ရမယ်မရဘဲနဲ့ light တီးနေတော့ကျွန်တော်ဆက်သွားပြောလို့မျက်ကန်းမဖြစ်နေပါပဲဟုတ်ပြီနော်အမြဲတမ်းကျွန်တော်လမ်းမှန်ကိုပို့ပါတယ်နော်ကဲထားပါတော့ဟုတ်ပြီအဲ့ဒါကြားထဲမှာအဖြေလေးတွေပါလဲထားပါတော့နော်ကျွန်တော်ကပြောရင်ကြားရတယ်နော်အဲ့ဒါကြတော့အသေးစိတ်တော့ကော့ကလည်းရှေ့မှာပြပြီးရပြီပေါ့အဲ့နေရာလေးတွေမှာပါပါလာတာပေါ့နော်အဲ့တော့ပထမတစ်ခါစီအနေပါဘယ်နာလဲငါတို့လူကဘူးအဲ့တော့မိဘဆိုဖာမိဘဆိုဖာမိရီရီဟမ်အဲပြီးတော့ sorry ဟိုထဲမှာငါတို့တို့ဘဘူးခဲ့တယ်နေနေပြီးတော့ရောရောလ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 ာအဲ့တော့မိဘမိရီဒူဒီလာဆိုလာအဲ့ဒါဒီမှာဟမ်မလို့မလို့ရောပြီးတော့ဟုတ်ပြီနော်ဟုတ်ပြီနော်အဲ့ဒါနှစ်ခါပြန်လာတယ်ပေါ့ပြီးလို့ရှိရင်ဘုံမြလဲလေပြောတယ်နော်ဒူဒူဒီဒူဒီလာဒူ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 ဒီဒူဒီလာအဲဟုတ်ပြီနော်ပြီးတော့ခါကြတော့အဲအဲ့လိုဆိုရပါပြီဒါအဖြစ်ပေါ့နော်အဲ့တော့ကြဆိုလိုကြတော့အရှိရဟောက်ပြန်ပြီးတယ်ဒါဆိုလိုကကျွန်တော်ဒီလိုက်ဆိုတာ main ဆိုလိုအလေကောင်လေးမှာအဖြတ်တစ်ဖြတ်ပါသေးတယ်အဲ့ဒီအလေကောင်လေးတစ်ဖြတ်ကတော့ရှေ့ရဟာနဲ့တူတယ်လို့ကျွန်တော်ထင်တယ်နော်ကဲဟုတ်ပြီအဲ့တော့ဒီအဓိက main ဆိုလိုတီးမယ်ပေါ့နော်အဲ့ရှိရဟာနဲ့တူတယ်ဟုတ်လားအမမတူတော့ဘူးဒီတော့ဒီအားလေးနှစ်ကြိုးတီးမယ်ပြီးတော့နည်းမြန်မြန်လေးသွားမယ်မီဖာဆိုဖာရေဒူရေမီမီဖာဆိုဟုတ်နော်ပြီးတော့နော်နမဂီဒီရဲ့နော်ဆိုမီနော်ဟုတ်ပြီနော်ပြီးတော့ဒါဒီဒီမီဂျာစကေးလမ်းကြောင်းမယ်เนาะဒါပါနော်ဆိုလာတီဒူရီမီဖာဆိုလာတီဒူရီမီအဲ့ဒါကိုသွားလိုက်တာနော်ဟုတ်နော်ပြန်ရမယ်โอเคเนาะအဲ့ဒါဆိုရင်ကျွန်တော်တို့ main ဆိုလို့ပြီးသွားပြီပေါ့เนาะအားလုံးပဲအဆင်ပြေကြပါစေခင်ဗျာဟုတ်ပြီကျွန်တော်ရှေ့မှာနမူနာတီးပြတာထဲမှာမပါတဲ့เนาะအလေကောင်ကဆိုလိုနေရာလေးပေါ့เนาะအဲ့နေရာလေးကမတူတာကဘာလဲဆိုတော့ကျွန်တော်တို့လေအင်ထရိုဟာမနော်အင်ထရိုဟာပဲအဲ့ဒီအကုန်တူတယ်ပြီးတော့အဲအဲ့ဒါဒီအလေကောင်ကဟာဟုတ်ပြီเนาะဒါဆိုရင်အကုန်လုံးနေပါပါသွားပြီเนาะ